La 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 ချစ်နော်နေတဲ့ကိုကိုကွယ်ပြစ်မယူဖို့လဲပြောချင်တယ်ချစ်ဝင်လေးလဲတူတယ်လို့ဒါဟာလဲမင်းကကိုရဲ့အချစ်ဆုံးသူမို့